မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျကျွန်တော်ကတော့ဝီလီယမ်ပါဒီဗီဒီယိုကို Facebook မှာကြည့်ရှုနေတဲ့မိတ်ဆွေတွေအကုန်လုံးကိုလည်းပဲမင်္ဂလာပါ YouTube Channel မှာကြည့်ရှုနေတဲ့မိတ်ဆွေတွေဆိုရင်လည်းပဲမင်္ဂလာပါလို့နှုတ်ဆက်ကြပါတယ်ခင်ဗျတာယာတော့ပျော်ရွှင်စရာကောင်းသော2023လေးနှစ်တစ်ဖြစ်ပါစေလို့ရှေးဥစွာနှုတ်ဆက်ချင်ပါတယ်ဟုတ်ကဲ့ပါအဲ့တော့ဒီကနေ့ကျွန်တော်မျှဝေသွားပေးခြင်းနဲ့အကြောင်းအရာလေးတစ်ခုရှိတယ်ဒါကြောင့်မို့ဆိုရင်ဒီနေ့ကျွန်တော်ဒီဗီဒီယိုကိုရိုက်ကူးရတာလည်းဖြစ်ပါတယ်ခင်ဗျကျွန်တော်တော့အခုဆိုရင်ကတော့ကျွန်တော်ထိုင်းမှာနေတာဖြစ်ပါတယ်ကျွန်တော်ကထိုင်းနိုင်ငံကပြောမယ်ဆိုရင်ဒီဗီဒီယိုရိုက်ပြီးတော့ကျွန်တော် upload လုပ်တာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပါအဲ့တော့ဒီဗီဒီယိုမှာပြောချင်တာကတော့ကျွန်တော်ခေါင်းစဉ်ကအတူတူပဲလို့ကျွန်တော်ခေါင်းစဉ်ပေးထားပါတယ်အတူတူပါပဲအလုံးအတူတူပါပဲเนาะဟုတ်ကဲ့ပါအဲ့တော့ကျွန်တော်ပြောချင်တဲ့ခေါင်းစဉ်မှာဆိုရင်ကျွန်တော်ကစီးပွားရေးနဲ့ပတ်သက်တဲ့အချက်လက်တွေကိုကျွန်တော်မျှဝေပေးသွားချင်တာဖြစ်တဲ့အတွက်ကျွန်တော်ကိုเนาะခင်မင်းရင်ဒီချစ်ခင်ကြတဲ့เนาะမိတ်ဆွေများအားလုံးဆိုရင်လည်းပဲဗီဒီယိုကိုတဆုံးတည်းကြည့်ရှုသွားပြီးဖို့အတွက်ပြောစီခြင်းပါတယ်ပြောခြင်းပါတယ်ခင်ဗျ။ဘာကြောင့်လဲဆိုရင်ဒီဗီဒီယိုကိုတဆုံးတည်းနားထောင်မယ်ဆိုရင်ရတော့အတွေးလေးတစ်ခုကြံခဲ့မယ်ဆိုတာကိုကျွန်တော်ရဲရဲကြီးအာမခံပါတယ်။ဟုတ်ကဲ့ပါအဲ့တော့ဘာလဲဆိုတာကိုကျွန်တော်တို့ဆက်လက်ပြီးတော့ကျွန်တော်နဲ့အတူတူเนาะဒီဗီဒီယိုထဲမှာဆွေးနွေးကြရအောင်ပေါ့เนาะ။ဟုတ်ကဲ့ပါအခုကြည့်ရှုနေတဲ့မိတ်ဆွေရဲ့အခုစကားပြောနေတဲ့ကျွန်တော်ရာအတူတူပါပဲ။နောက်ပါလို့ရှိရင်မိတ်ဆွေရဲ့မိတ်ဆွေရဲ့ပတ်ဝန်းကျင်မှာရှိနေတဲ့ချမ်းသာတဲ့သူအောင်မြင်တဲ့သူကြော်ကြားတဲ့သူအဲ့ဒီသူတွေအကုန်လုံးနဲ့လည်းမိတ်ဆွေနဲ့ကအတူတူပဲကျွန်တော်တို့အားလုံးကအတူတူပဲเนาะဟုတ်ကဲ့ပါအဲ့တော့ဘယ်လိုမျိုးအတူတူလဲဆိုတာကိုကျွန်တော်ရှင်းပြပေးသွားခြင်းပါတယ်ခင်ဗအဲ့တော့ကျွန်တော်အကြောင်းကိုကျွန်တော်အနည်းငယ်တော့ကျွန်တော်မျှဝေပေးသွားခြင်းပါတယ်ခင်ဗျာကျွန်တော်ကမြန်မာနိုင်ငံမှာနေတဲ့ပြောမယ်ဆိုရင်ရန်ကုန်မှာเนาะနေတဲ့တူတူဖြစ်ပါတယ်ရန်ကုန်မှာကျွန်တော်ကြီးလာတယ်เนาะဆိုတော့ကျွန်တော်ထိုင်းကိုမရောက်ခင်ကျွန်တော်ရန်ကုန်မှာနေတယ်ရန်ကုန်မှာကြီးတယ်ကျွန်တော်ကဆိုရင်ဝင်ဘွဲ့ရပညာတက်တယောက်မဟုတ်ခဲ့ပါဘူးကျွန်တော်မှာဆိုရင်အဖေမရှိပါတယ်ကျွန်တော်မှာအဖေရှိတယ်အမေရှိတယ်အမတယောက်ရှိမယ်ညီလေးတယောက်ရှိတယ်ကျွန်တော်ကအလက်ဖြစ်ပါတယ်ကျွန်တော်မိသားစုကဆင်းရဲတယ်ခင်ဗျာစင်းရတော့မိဘဆိုတာကတော့သားသမီးကိုပြောမယ်ဆိုကောင်းတာပဲကောင်းမွန်တဲ့အရာပဲပေးခြင်းနဲ့ကောင်းတာပဲပေးခြင်းနဲ့မိဘတွေကသူတို့တွေစင်းစင်းရဲရဲနဲ့ကြီးပြင်းလာတော့လည်းပဲသားသမီးကိုပညာတတ်ဘွဲ့ရဖြစ်စေခြင်းနဲ့ဘာကြောင့်လဲသူတို့လိုမျိုးစင်းစင်းရဲရဲနဲ့ပတ်စံကိုပြင်ပန်းစွာနဲ့မရှာဖွေရှာဖွေစရာမလိုအောင်ပေါ့နော်တနည်းအားပြောမယ်ဆိုရင်တော့သားသမီးကိုကောင်းစားစေခြင်းနဲ့အဲသို့တော်လည်းပဲကျွန်တော်ဆိုရင်ဘွဲ့ရပညာတတ်တယောက်လည်းဖြစ်မလာခဲ့ဘူးဆိုတော့ကျွန်တော်ဟာနောက်ဆုံးမှာပေါ့เนาะကျွန်တော်ထိုင်းကိုအလုတ်လာလုပ်ဖို့ကျွန်တော်အကြောင်းပါလာခဲ့တယ်ထိုင်းမှာပဲကျွန်တော်အလုတ်ပြောမယ်ဆိုရင်လာလုပ်ဖို့အတွက်ကျွန်တော်ဒါဆုံးဖြတ်ခဲ့ရတယ်ပေါ့เนาะအဲ့ဒီအချိန်မှာဆိုကျွန်တော်လည်းထိုင်းကိုအလုတ်လာလုပ်တာဖြစ်တယ်ထိုင်းကိုအလုတ်လာလုပ်တဲ့အခါမှာဆိုရင်လည်းပဲကျွန်တော်ဟာဆိုရင်ထိုင်းမှာအကြာကြီးနေဖို့ကျွန်တော်စိတ်ကူးမရှိပါဘူးခင်ဗျပြောမယ်ဆိုရင်တော့ထိုင်းမှာအချိန်အလုံဆုံး9နှစ်လောက်ပဲကျွန်တော်အလုတ်လုပ်မယ်ဆိုပြီးကျွန်တော်အဲ့လိုမျိုးလာခဲ့တယ်သို့တော်လည်းပဲကျွန်တော်အဲ့ထက်ကြွားသွားတယ်ပြောမယ်ဆိုရင်ရတော့ကိုးနှစ်ဝင်းကျင်လောက်ရှိသွားခဲ့တယ်ပေါ့နော်။ဘာကြောင့်ကျွန်တော်ထိုင်းနိုင်ငံမှာအကြာကြီးတနည်းအားဖြင့်ပြောမယ်ဆိုရင်ရတော့ဟိုနေဖြစ်သွားတာလဲဆိုရင်နံပါတ်1တစ်ချက်ကတော့ငွေကြောင့်လဲပါတယ်။ငွေဆိုတာကတော့ကျွန်တော်တို့မြန်မာနိုင်ငံမှာပတ်စံဆိုင်လဲရထိုင်းနိုင်ငံမှာပတ်စံဆိုင်လဲရပါတယ်။သို့တော်လည်းပဲမြန်မာနိုင်ငံနဲ့ထိုင်းနိုင်ငံကလစာနည်းနည်းလေးပိုကောင်းတယ်။မြန်မာနိုင်ငံမှာဆိုကျွန်တော်လိုမျိုးဘွဲ့ရပညာတတ်မဟုတ်တဲ့သူတယောက်တော့တလမှာဆိုတသိန်းနှစ်သိန်းလောက်ပဲကျွန်တော်အဲ့လောက်ပဲအကျိုးခံစားခွင့်ရှိမှာဖြစ်ပါတယ်။ဒါပေမဲ့ထိုင်းနိုင်ငံမှာဆိုရင်တော့ကျွန်တော်တို့ကတလမှာဆိုရင်၄သိန်းဆိုလဲဟုတ်တယ်၅သိန်းဆိုလဲဟုတ်တယ်ကျွန်တော်အဲ့လိုမျိုးပေါ့เนาะကျွန်တော်ကပြောမယ်ဆိုရင်ပြန်လှည့်ပြီးတော့ကြည့်ကြည့်တဲ့အခါမှာဒီနိုင်ငံမှာကျွန်တော်အလုပ်လုပ်ဖို့တော့ပဲကျွန်တော်အကြောင်းပါတယ်ပေါ့เนาะအဲ့ဒီအချိန်မှာဆိုကျွန်တော်လည်းလှုပ်တော့လဲပဲပြောမယ်ဆိုရင်ပြောင်းလဲမှုမရှိဘူးဘယ်လိုမျိုးပြောင်းလဲမှုမရှိဘူးလဲဆိုရင်တော့ပြောမယ်ဆိုရင်ပတ်စံတော့ရတယ်ဒါပေမဲ့ကျွန်တော်အဲ့ဒီအလုပ်ကဘယ်တော့ရုံးထွက်နိုင်မလဲနောက်ပြီးရင်ကျွန်တော်ရဲ့မိသားစုတွေနဲ့ကျွန်တော်လဲကိုဝါသနာပါတဲ့အရာတွေကျွန်တော်ဘယ်တော့လုပ်နိုင်မှာလဲကျွန်တော်အမြဲတမ်းတွေးမိနေတယ်ခင်ဗျကျွန်တော်အမြဲတမ်းတွေးတယ်ကျွန်တော်အမေတွေအဖေတွေအသက်တွေလည်းကြီးလာတယ်ပေါ့နော်အဲ့တော့ကျွန်တော်လည်းပဲအသက်တွေကျွန်တော်အသက်ကြီးတယ်ဆိုတော့ကျွန်တော်မိဘအသက်ကြီးတဲ့အခါမှာဆိုရင်ရတော့တည်ကြတယ်ဟိုထိုင်းနိုင်ငံမှာတာသမီလှုပ်စာဟိုထိုင်ပြီးတော့စားတဲ့မိဘဆိုတော့မရှိပါဘူးခင်ဗျတည်ကြတာတခုကတော့ထိုင်းနိုင်ငံမှာကျွန်တော်ပတ်စံပို့တဲ့၄၅သိန်းဆိုတာလည်းပဲမြန်မာနိုင်ငံမှာကျွန်တော်အမေအဖေတွေထိုင်စားလို့မရပါဘူးထိုင်လည်းမထိုင်စားပါဘူး။ဘာကြောင့်လဲဆိုရင်တို့လည်းလှုပ်တဲ့အလုပ်လေးတွေပြောမယ်ဆိုရင်ဟိုဈေးလေးတွေရောင်းမယ်အဲ့လိုမျိုးလေးတွေစားတောက်နေထိုင်ရတယ်။
ဲ့တော့ဘယ်တော့များမှ ACC မိဘတွေနေနိုင်မလဲကျွန်တော်ရဲ့ရွေချက်မှာဆိုရင်လေမိဘတွေကို ACC လေးနေနိုင်အောင်ကျွန်တော်အဲ့လိုမျိုးရွေချက်လည်းရှိတယ်ကျွန်တော်ထိုင်းနိုင်ငံမှာအလွတ်လုံနေတဲ့အကြောင်းပါဆိုရင်ပေါ့နော်အဲ့တော့ကျွန်တော်တခုတွေးမိတာတခုကဟေးဒီတိုင်းသာကျွန်တော်ဆက်နေမယ်ဆိုရင်ထိုင်းနိုင်ငံမှာကျွန်တော်အခုဆိုရင်လေ6နှစ်ဝန်းကျင်လောက်ကျွန်တော်ရှိသွားခဲ့ပြီအဲ့လိုမျိုးပေါ့နော်အဲ့တော့နောက်ထပ်16နှစ်လောက်ကျွန်တော်အဲ့လိုမျိုးပေါ့နော်ဆက်ယုံကျွန်တော်မှာကျွန်တော်အလုတ်လုပ်တယ်ပေါ့နော်အဲ့တော့ဆက်ယုံတီုံမှာကျွန်တော်နောက်ထပ်16နှစ်ထပ်လုပ်မယ်ဆိုလဲကျွန်တော်ဘဝပြောင်းလဲနိုင်ဖို့တော့အခွင့်အရေးဆိုတာမရှိနိုင်ဘူးခင်ဗျဒါကြောင့်မို့ဆိုရင်ကျွန်တော်အခွင့်အလမ်းတွေကျွန်တော်လိုက်ရှာရင်လိုက်ရှာရင်လိုက်ရှာရင်နဲ့မှာပဲမထင်မှတ်ဖဲနဲ့ Facebook ထဲကပဲကျွန်တော်တွေ့ခဲ့တယ်အဲအဲ့ဒီ Facebook ထဲကတွေ့ခဲ့တဲ့အလုတ်ကိုကျွန်တော်လုတ်ကင်နေပေါ့တနည်းပြောမယ်ဆိုတော့အဲ့ဒီအလုတ်က Network Marketing အလုတ်ဖြစ်ပါတယ် Network Marketing အလုတ်ကိုကျွန်တော်လုတ်ကင်တဲ့အခါမှာဆိုရင်ရတော့အခုချိန်မှာဆိုရင်လည်းပဲကျွန်တော်အဲ့ဒီဆက်ယုံနေစားလခစားလုတ်တယ်လေကျွန်တော်မလုတ်တော့ဘူးလုတ်เสียလည်းမလိုတော့ဘူးတနည်းအားပြောရမယ်ဆိုရင်တော့ကျွန်တော်တရားရခိုင်တော့ကျွန်တော်ဒီဇိုင်းမမှတ်ပြောရမယ်ဆိုရင် network marketing အလုပ်ပဲအခုချိန်မှာဆိုရင်လုတ်ကင်နေတဲ့လူငယ်တယောက်လည်းဖြစ်ပါတယ်အနာဂတ်မှာဆိုရင်လည်းပဲကျွန်တော်ယုံကြည်တယ်ကျွန်တော်လိုမျိုးပဲပြောရမယ်ဆိုရင်တော့အခွင့်အလမ်းလူချင်းနဲ့မိတ်ဆွေတွေကျွန်တော်အများကြီးကူညီနိုင်မယ်ဆိုတာလည်းကျွန်တော်ယုံကြည်တယ်အဲ့တော့ပြောချင်တာတခုကအခုကြည့်ရှုနေတဲ့ကျွန်တော်ရဲ့မိတ်ဆွေနဲ့ကျွန်တော်နဲ့အတူတူပဲတေးကြတဲ့ဒီဗီဒီယိုကြည့်နေတဲ့ကျွန်တော်ရဲ့မိတ်ဆွေကကျွန်တော်လိုမျိုးအသက်အရွယ်တူတဲ့သူလဲပါမယ်သို့မဟုတ်ကျွန်တော်ထက်ငယ်တဲ့သူလဲပါမယ်ကျွန်တော်ကြီးတဲ့သူလဲပါမယ်ရွယ်တူလဲပါမယ်ဘာပဲဖြစ်ဖြစ်ပါအဓိကကတော့ကျွန်တော်တို့တွေအားလုံးကပြောရမယ်ဆိုရင်မိသားစုအတွက်ကောင်းမွန်တဲ့အရာတွေပေးခြင်းတဲ့သူသားဖြစ်ခဲ့မယ်ဆိုရင်အတူတူပဲဘယ်လိုမျိုးတူလဲဆိုရင်ရတော့အတူတူကျွန်တော်တို့တွေကပြောမယ်ဆိုရင်ရလက်ကောင်းမွန်တဲ့အရာတွေကိုရရှိနိုင်တယ်ရလဲရရှိနိုင်မှာဖြစ်ပါတယ်ဟုတ်ကဲ့ပါအဲ့တော့ဟုတ်ပြီဒီဗီဒီယိုကြည့်နေတဲ့ကျွန်တော်ရဲ့မိတ်ဆွေကစဉ်းစားမှာပဲဘာတူတာလဲ तू ကတော့ပြောမယ်ဆိုရင်တချို့တွေဆိုကျွန်တော်ကိုပြောတယ်လေအာမင်းကတော့အဆင်ပြေတာပေါ့မင်းကတော့ဟိုဟာလုတ်တက်တယ်ဥပမာပြောမယ်ဆိုကျွန်တော်ဆိုရင်ကတော့ကျွန်တော်ကကွန်ပျူတာနှိပ်ရတာအရန်ဝါသနာပါတယ်ဖိုတိုရှော့တွေလောက်ရတာအရန်ဝါသနာပါတယ်ကျွန်တော်ဓာတ်ပုံတွေရိုက်ရတာအရန်ဝါသနာပါတယ်ဟမ်အဲ့လိုမျိုးဒါဝါသနာအဲ့တော့ပြောချင်တာတခါတချို့တွေဆိုရင်ကျွန်တော်ကိုကြည့်ပြီးတော့အာ तू ကတော့ဒီလိုမျိုးတွေလုတ်တက်တယ်အဲ့လိုမျိုးပေါ့နော်ပြောရမယ်ဆိုရင်ငါအဲ့လိုမျိုးမလုတ်တက်ဘူးအဲ့လိုမျိုးခိုင်းနိုင်ပြီးတော့အာ तू ကတော့အရေးချင်းရှိတာပေါ့ तू ကတော့ဘာဖြစ်တာပေါ့ညာဖြစ်တာပေါ့တချို့တွေဆိုရင်အဲ့လိုမျိုးတွေတွေးကြတယ်ကျွန်တော်ကိုယ်တိုင်လည်းတစ်ချိန်လုံးကအဲ့လိုမျိုးတွေးခဲ့ဘူးပါတယ်ခင်ဗျကျွန်တော်ဘယ်လိုမျိုးဖြစ်ခဲ့ဘူးလဲဆိုရင်ရတော့သူများတွေအားလုံးကပြောမယ်ဆိုရင်ပေါ့နော်ဟိုလုတ်လို့ရတယ်ငါကတော့လုတ်လို့မရဘူးအဲ့လိုမျိုးကျွန်တော်လည်းတွေးခဲ့ဘူးတယ်သူများတွေကတော့အရေးချင်းရှိတယ်ငါကတော့အရေးချင်းမရှိဘူးအဲ့လိုမျိုးကိုကိုကိုဖြစ်ဆက်လက်ကပ်ပေါ့နော်ပြောရမယ်ဆိုရင်ဟိုတန်ဖိုးမရှိတယ်လို့မျိုးတွေးခဲ့ဘူးတယ်သူများတွေကလုတ်လို့ရမှာမဟုတ်သူများတွေအရေးချင်းကိုစီရှိတယ်ကိုကတော့လုတ်လို့မရနိုင်ဘူးအဲ့လိုမျိုးပဲကျွန်တော်လည်းတွေးခဲ့ဘူးတယ်တစ်ချိန်ရအဲ့တော့ပြောချင်တာတခုကအလုံးအတူတူပဲထိုင်းနိုင်ငံမှာရောက်လာတဲ့သူချင်းတူတော်လဲပဲဝင်ငွေချင်းမတူရလက်ချင်းမတူဘဝချင်းမတူတာကတခုတည်းပါပဲခင်ဗျရွေးချယ်မှုကွာဝိုင်းရင်ကျွန်တော်တို့ကရလက်လည်းမတူသလိုဝင်ငွေလည်းမတူသလိုဘဝတွေလည်းပဲတဖြည်းဖြည်းနဲ့ကွာလာတယ်ခင်ဗျဒါကြောင့်မို့ဆိုရင်ဒီကနေ့မှာကြည့်နေတဲ့ကျွန်တော်ရဲ့မိတ်ဆွေကျွန်တော်ကဒီဗီဒီယိုလောက်ရချင်းရွေးချက်ပေးခြင်းနဲ့မက်ဆေ့ကဘာလဲဆိုရင်အတူတူပဲခင်ဗျပြောရမယ်ဆိုရင်ရင်မချင်းတူတယ်လှုပ်တဲ့လုံအလှုပ်ချင်းလည်းတူတယ်တနည်းအားပြောမယ်ထိုင်းနိုင်ငံမှာအလှုပ်လာလှုပ်တဲ့သူချင်းချင်းတူတူပဲဒါပေမဲ့မတူတဲ့အရာတစ်ခုကဘာလဲဆိုရင်ဟိုရွေးချယ်မှုမတူတချို့တွေဆိုရင်ဆက်ယုံတော့လုတ်တယ်ဥမာဆက်ယုံလုတ်တာချင်းတူတယ်ဆက်ယုံလုတ်တာချင်းတူတော့လဲပဲတယောက်ကဘလို့တွေးလဲဆိုရင်ဥမာနံပါတ် A နဲ့နံပါတ် B ပဲထားပါတော့တယောက်ကဘလို့တွေးလဲဆိုရင်ဒီအလုံးမှာပဲငါအမြဲတမ်းလုတ်ရမယ်ဒီအလုံးမရှိတော့ရင်ငါဝင်ငွေမရှိတော့ဘူးအဲ့လိုမျိုးတွေးတယ်အဲ့လိုမျိုးလူတယောက်ရှိမယ်နောက်ထပ်တယောက်ကကြတော့ငါဒီအလုံးကိုလုတ်မယ်သို့တော်လဲပဲဒီအလုံးမှာဆိုရင်အမြဲတမ်းတသက်လုံးငါလုတ်မှာမဟုတ်ဘူးနောက်ထပ်ငါတော့ဝင်ငွေရရှိနိုင်မယ်အခွင့်အလမ်းကိုလည်းငါဒီလုတ်လုတ်ရင်းနဲ့ရှာဖွေထားမယ်ဟမ်အဲ့လိုမျိုးပေါ့နော်နှစ်ယောက်သာရှင်ပြန်ခဲ့မယ်ဆိုရင်နံပါတ် A နဲ့နံပါတ် B ဆိုရင်တင်းကြတဲ့အချိန်လေးကြာလာနေလျောက်နံပါတ် A ကတော့ပုံမှန်ပဲအလုတ်သွားအလုတ်ပြန်ထမင်းစားအိတ်အနားယူအလုတ်သွားအလုတ်ပြန်အဲ့တိုင်းပဲသူကတော့တန်တရာလဲနောက်ထပ်တစ်ယောက်ကကြာတော့အဲ့လိုမျိုးတန်တရာမလဲဘူးသူကကြာတော့အခွင့်အလမ်းတွေလိုက်ရှာတယ်ပြီးရင်သူလုတ်ဆရာရှိတာလေးလုတ်တယ်အချိန်လေးတွေကိုစီမံခန့်ခွဲတယ်အဲ့လိုမျိုးနဲ့ပဲသူကဆိုရင်တနေ့ထက်တနေ့ပို့ပြီးတော့ပြောရမယ်ဆိုရင်တရက်မှာပြောရမယ်ဆိုရင်အဘဟုတုတ္တလေးတစ်ခုအသိပညာဘဟုတုတ္တလေးတစ်ခုဆိုင်ရဆိုရင်10ခုတလားဆိုရင်အခု30တနည်းဆိုရင်အခုပေါင်း300ကျော်တနည်းပြောချင်တာတခုကဒါဆိုရင်ဟိုရွေးချယ်မှုခံယူမှုပြောမယ်ဆိုရင်ရွေးချယ်မှုပဲ
ဲ့တော့ဒီကနေ့မှာဆိုရင်ပေါ့နော်အားလုံးကအတူတူပါပဲခင်ဗျတချို့ဆိုရင်ရှိတယ်လေတချို့ဆိုရင်ကတော့ကျွန်တော်ဆိုရင်ဒါဟိုဘယ်လိုမျိုးပြောကြလဲဆိုရင်ကတော့အမေကတော့လှုပ်လို့ရမှာပေါ့ကျွန်တော်တငယ်ချင်းနဲ့မှအောင်ရှိတယ်ကျွန်တော်တငယ်ချင်းနဲ့မှကိုယ်တိုင်ကပြောကြတာတွေကျွန်တော်ကြားဘူးတယ်မင်းကတော့လှုပ်လို့ရမှာပေါ့ကွာအဲ့လိုမျိုးပေါ့နော်မင်းကတော့ဟိုကဖြစ်တယ်ကြာဖြစ်တယ်ကျွန်တော်ပြောချင်တာတခုကအားလုံးအတူတူပါပဲခင်ဗျဒီနေ့မှကြီးရှုနေတဲ့မိတ်ဆွေဆိုရင်လည်းပဲတေးကြတယ်အတူတူပဲနော်အဲ့တော့ဒီကနေ့မှဆိုရင်ကျွန်တော်ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့ကျွန်တော် story လေးတစ်ခုလည်းကျွန်တော်ပြောပြပေးခြင်းပါတယ်အဲ့ဒါကပါလဲဆိုရင်တခါတုန်းကနိုင်ငံတနိုင်ငံမှာဘယင်းကြီးတစ်ပါးရှိပါတယ်ခင်ဗျအဲ့ဒီဘယင်းကြီးမှာအရင်မှချောမောလှပတဲ့သမီးလေးတစ်ယောက်ရှိတယ်ဒီသမီးလေးကိုသူကအရန်ချစ်တာဖြစ်တဲ့တော့တခါမှပြောမယ်ဆိုရင်ပေါ့နော်အပြင်နဲ့အိမ်ထွက်အဲ့လိုမျိုးအိမ်ထဲကနေအိမ်ပြန်မပြေးမထွက်ဘူးအရွယ်ရောက်လာတော့ဘယင်ကြီးကလည်းပဲပြောမယ်ဆိုရင်အဲ့သူ့သမီးလေးကိုဒါအိမ်ထောင်ကျစေခြင်းနဲ့ပေါ့အဲ့ဒီအချိန်မှာသူ့သမီးလေးကိုသူကယောက်ျားပေးစားဖို့အချိန်ကျလာဖြစ်တဲ့တော့ယောက်ျားပေးစားမယ်သူကလည်းပဲပြောမယ်ဆိုရင်စီစဉ်တဲ့အခါမှာဆိုရင်ဒီတိုင်းမပေးစားဘူးသူကဘယ်လိုမျိုးဆုံးဖြတ်လဲဆိုရင်တော့သူ့သမီးကိုအရေးချင်းရှိတဲ့သူနဲ့ပဲသူပေးစားမယ်အဲ့လိုမျိုးပေါ့နော်အာဒါတော့ဖခင်တိုင်းပေါ့နော်ဖခင်တိုင်းကတော့ကိုသားသမီးကိုအရေးချင်းမရှိတဲ့သူအယက်သမားနဲ့ဘယ်သူကပေးစားခြင်းမလဲမဟုတ်ဘူးလားအဲ့တော့ဘယင်ကလည်းပဲသူ့သမီးကိုပြောရမယ်ဆိုရင်ကတော့ယောက်ျားပေးစားဖို့အတွက်ရှာပုံတော့လုပ်ပြီပေါ့အဲ့ဒီအချိန်မှာဆိုရင်အဲ့ဒီသူတို့နေတဲ့တိုင်းပြည်မှာရှိတဲ့ယောက်ျားပြို့တွေပေါ့နော်တနည်းအားပြောဆိုလူပြို့တွေကိုပြိုင်ပွဲတွေလုပ်တယ်ခင်ဗျပြောရမယ်ဆိုရင်တော့ပြိုင်ပွဲစီစဉ်တယ်ပေါ့အာပြိုင်ပွဲလုပ်တယ်အဲ့ဒီပြိုင်ပွဲကဘယ်လိုမျိုးပြိုင်ပွဲလဲဆိုရင်ရတော့အရေးချင်းစစ်တဲ့ပြိုင်ပွဲဖြစ်ပါတယ်။အရေးချင်းစစ်တာဘယ်လိုမျိုးစစ်လဲဆိုရင်ရတော့ဥပမာပြောရရင်လက်ယုံရည်အရေးချင်းရှိမယ်နှလုံးရည်အရေးချင်းရှိမယ်အတွေးခေါ်ရည်အဲ့လိုမျိုးပေါ့နော်အလုံးပြိုင်ကြတယ်။ပြိုင်ဆိုင်တဲ့အခါမှာဆိုရင်ရတော့တိုင်းပြည်လုံးမှာရှိတဲ့သူတွေအကုန်လုံးကပြောမယ်ဆိုရင်ဒါတယောက်နဲ့တယောက်နဲ့ပေါ့နော်အရေးချင်းနေအယောက်တရားကနေပြီးတော့စေရောက်ပြောမယ်ဆိုရင်အယောက်50ထုတ်တယ်အယောက်50ကနေပြီးတော့အယောက်25ယောက်အဲ့လိုမျိုးစီးရင်နဲ့ရှုံးတဲ့သူလည်းရှိတယ်နိုင်တဲ့သူလည်းရှိတယ်အဲ့လိုမျိုးနဲ့နိုင်တဲ့သူကဥယျနေနေလာတဖြည်းဖြည်းနောက်ဆုံးမှ2ယောက်ပဲကြံခဲ့ပါတယ်ခင်ဗျအဲ့ဒီ2ယောက်ကအရေးချင်းတူတူပဲတနည်းအားပြောမယ်ဆိုအဲ့ဒီ2ယောက်ကပြောမယ်ဆိုရင်ဟိုအရေးချင်းကမသိမ့်မရင်ဖြစ်နေတယ်တနည်းအားပြောမယ်ဆိုရင်ကတော့သူလည်းမတာကိုလည်းဟိုမလွန်မတာဘောတနည်းအားပြောမယ်ဆိုရင်ကတော့အရေးချင်းကညီတူညီမျှဖြစ်နေပါတယ်ခင်ဗျအဲ့ဒီအချိန်မှာဆိုရင်ကတော့အရေးချင်းကိုဒါစစ်ဖို့အတွက်သူကအိမတမအကိုလည်းပဲခက်ခဲနေတယ်ဘယင်ကြီးကဘယင်ကြီးကအဲ့ဒီအချိန်မှာဆိုရင်သူကလည်းပဲဘယ်လိုမျိုးတွေးရမလဲဆိုတာကိုမပေါက်တော့ဘူးအတွေးမပေါက်တာဖြစ်တဲ့အတော့ပြောမယ်ဆိုရင်ကတော့ဟိုမူးမတ်နဲ့ပေါ့နော်တနည်းပြောပညာရှိမူးမတ်နဲ့သူကတွားရောက်ပြီးတိုင်ပင်လိုက်ပါတယ်။ဒါပညာရှိမူးမတ်နဲ့တိုင်ပင်တယ်တိုင်ပင်တဲ့အခါမှာဆိုပညာရှိမူးမတ်ကလည်းပဲဘယင်ကြီးကိုဘာမှမပူပါနဲ့ဘယင်ကြီးကျွန်တော်မျိုးကူညီပေးမယ်ပေါ့။တနည်းပြောမယ်ဆိုရင်ကတော့ပြိုင်ပွဲတစ်ခုကိုဘယင်ကြီးအတွက်အဲ့ဒီပညာရှိကပြောရမယ်ဆိုရင်ကတော့စီစဉ်ပေးဖို့အတွက်သူကလှုပ်ဆောင်ပေးလိုက်တယ်။အဲ့ချိန်မှာဆိုဘယင်ကြီးကလည်းဝမ်ပတ်တတဖြစ်ပြီးတော့အဲ့ဒီမောင်ဖြူနဲ့မောင်နီပေါ့တနည်းပြောမယ်ဆိုတော့အဲမောင်ဖြူနဲ့မောင်နီပြိုင်ပွဲမှာဆိုရင်ဘယ်လိုမျိုးလဲဆိုရင်ကတော့ရှီဟောင်းပေါက်စိန်နှစ်လက်တနည်းပြောမယ်ဆိုရင်ရှီဟောင်းပေါက်စိန်နှစ်လက်မှာဆိုရင်ကတော့မောင်ဖြူတစ်ချောင်းမောင်နီတစ်ချောင်းအဲ့လိုမျိုးပေးလိုက်ပါတယ်ခင်ဗျပေးလိုက်တဲ့အခါမှာဆိုရင်အရင်ဆုံးမောင်နီကိုဘယင်ကပေါက်စိန်အဟောင်းရှေဟောင်းပေါက်စိန်တစ်လောက်ပေးပြီးတော့ကဲမောင်နီရော့မင်းဒီတစ်ခေါက်ဒီပြိုင်ပွဲမှာအနိုင်ရရှိမယ်ဆိုမင်းကသမီးကိုရမယ်ဒါကြောင့်မို့ဆိုရင်ကတော့ဒီပေါက်စိန်ကိုယူပြီးတော့မင်းထင်းသွောက်ခေါက်ရမှာဖြစ်တယ်ဒါပေမဲ့မင်းကိုအချိန်၈နာရီပဲပေးမယ်အချိန်၈နာရီမှာမင်းကဒီပေါက်စိန်ရှေဟောင်းပေါက်စိန်ယူပြီးတော့ဘလို့အသုံးချမလဲဆိုတော့ငါ့ကိုတစ်ချက်လောက်တော့ပြောပေးအဲ့ဒီအချိန်မှာဆိုရင်မောင်နီကလည်းပဲပေါက်စိန်ကိုရှေဟောင်းပေါက်စိန်ကိုဘယင်းစီကသူကလည်းယူလိုက်တယ်ပျော်တာပေါ့မင်းသမီးနဲ့ညားရအောင်မယ်ဆိုတော့အဲ့တော့တိုးတော်လည်းပဲအရင်ဆုံးကတော့ပြိုင်ပွဲမှာနိုင်ဖို့လိုအပ်သေးတယ်လေဆိုတော့အမှပြိုင်ပွဲမှာနိုင်ဖို့အတွက်ဆိုရင် तू ကပေါက်စိန်ကိုယူပြီးွားရတဲ့ဘယင်းကြီးကိုပြောမယ်ဆိုရင်ကတော့ तू ပေးလိုက်တဲ့ပြောမယ်ဆိုရင်ဂတိအတိုင်းပေါ့เนาะပြောမယ်ဆိုရင်ကတော့ဒါဘယင်းကြီးကနေပြီးတော့သူ့ကိုမေးတယ်မေးတဲ့အခါမှာဆိုရင်မောင်နီကနေပြီးတော့ကျွန်တော်ရွေးချယ်မယ့်အချိန်ကရွေးရှင်းပါတယ်ခင်ဗျာအဲကျွန်တော်ရေးချိန်မှာကတော့အချိန်၈နာရီရမယ်ဆိုရင်ဒီပေါက်စိန်အဟောင်းကိုယူပြီးတော့တနည်းပြောမယ်ဆိုရင်တော့ပေါက်စိန်အဟောင်းကိုယူမယ်ပေါက်စိန်အဟောင်းကိုယူပြီးွားလို့ရှိရင်ကျွန်တော်ကအချိန်၈နာရီလုံးလုံးထင်းခုံမယ်ပေါ့အဲလိုမျိုးပြောရမယ်ဆိုရင်ဒါဘယင်းကြီးကိုရွေးချယ်ပြီးတော့သူပြောလိုက်တယ်အဲ့တော့အချိန်၈နာရီလုံးကိုထင်းခုံမယ်ဆိုပြီးတော့သူကပြောလိုက်တယ်နောက်ထပ်မောင်ဖြူကကြတော့မောင်နီလိုမျိုးပဲ
ပေါ့စိန်အဟောင်းဘရင်ကြီးစီကယူတယ်ဘရင်ကြီးကလည်းသူ့ကိုလည်းပဲမောင်နီပြောရဲ့မောင်နီကိုပြောတဲ့စကားလိုမျိုးပဲစကားလိုမျိုးပဲပြောတယ်အဲ့တော့မောင်နီကလည်းပဲဝမ်ပတ်တတာနဲ့ဟုတ်ပြီအဲ့လိုမျိုးဘရင်ကြီးပြောသမျှတော့ကောင်းချင်ပြီးတော့လက်ခံတယ်ဘရင်မေးတဲ့မိခုံးမှာမောင်နီနဲ့မတူတဲ့အဖြေမျိုးသူကဘလို့ပြန်ဖြေလဲဆိုရင်ကျွန်တော်ကတော့ပေါ့စိန်ကအဟောင်းဖြစ်တဲ့အတွက်ပေါ့စိန်ကို၄နာရီသွေးမယ်ကျန်တဲ့၄နာရီကိုထိန်းခုံးမယ်ဆိုပြီးသူကဖြေလိုက်တယ်သူကအဲ့လိုမျိုးရွေးချယ်လိုက်တယ်အဲ့လိုမျိုးနဲ့ရွေးချယ်တဲ့အခါမှာဆိုရင်မောင်နီနဲ့မောင်ဖြူနဲ့ပြောမယ်ဆိုရင်ကတော့ရလက်ထွက်လာတဲ့အခါမှာဆိုရင်မောင်နီကမောင်ဖြူတက်ထင်းရအရန်နေနေတာကိုတွေ့ရတယ်မောင်ဖြူကကြတော့ထင်းအရန်များတာကိုတွေ့ရတယ်အဲ့ဒီအချိန်မှာထင်းများတဲ့သူကအနိုင်ရရှိသွားတယ်ပေါ့ပုံမြင်လေးကတော့ရိုးရှင်းနေပါပဲเนาะအဲ့တော့ကျွန်တော်ဒီအကြောင်းအရာလေးကိုကျွန်တော်စဉ်းစားမိရင်းနဲ့ကျွန်တော်ဘယ်လိုမျိုးတွေးမိွားလဲဆိုရင်ကျွန်တော်ကြုံရတဲ့ပြောမယ်ဆိုရင်တချို့တွေပတ်ဝန်းကျင်မှာเนาะဒါကြုံတွေ့ကြမှာပဲလေအသင်းဖွဲ့နဲ့လှုပ်တဲ့သူတွေဆိုလဲတိကျပြောမယ်ဆိုရင်မြည်ဘူးကြမယ်လို့ကျွန်တော်ယုံကြည်တယ်။အာငါတော့မရဘူးငါတော့လှုပ်ပနိုင်ဘူးအဲ့လိုမျိုးတွေတွေးတဲ့သူလဲရှိတယ်။ဘာဖြစ်ပါကျွန်တော်ပြောချင်တာတကူကတော့အလုံးကအတူတူပဲ။မောင်ဖြူနဲ့မောင်နီလိုမျိုးပဲ။ဒါပေမဲ့ရွေးချယ်တာမတူရင်ရတော့ဘဝလည်းမတူဘူး။ဘယ်လိုမျိုးဘဝမတူလဲ။နောက်ဆုံးမှဆိုရင်မောင်ဖြူနဲ့မောင်နီကဟိုးတိုင်းပြည်မှာလူပြိုတွေစရင်ရွေးတဲ့အတူတူရှင်ပြိုင်လာခဲ့တဲ့အရေးချင်းတူညီတယ်။ဟိုးနောက်ဆုံးခရီးသည့်နောက်ဆုံးပြိုင်ပွဲအထိအရေးချင်းတူညီတယ်သို့တော်လည်းပဲရွေးချယ်မှုလေးနည်းနည်းလေးလွဲသွားတယ်ဘယ်လိုမျိုးလွဲသွားလဲထင်းရ၈နာရီခုံမယ်နဲ့၄နာရီခုံမယ်အဲအဲ့မှာရွေးချယ်မှုကွာသွားတယ်ကွာသွားတော့ဘဝတွေပါပြောင်းလဲသွားတယ်ခင်ဗျအဲ့တော့ဒီကနေ့မှာကျွန်တော်ပေးချင်တဲ့ message ဆိုရင်လည်းပဲဒီပုံမြင်တဲ့အကြောင်းအရာလို့ပါခင်ဗျကျွန်တော်ဆိုရင်အခုချိန်မှာပြောမယ်ဆိုရင်ကိုပိုင်စီးပွားရေးလုပ်ငန်းကိုကျွန်တော်အရန်မှလည်းကျွန်တော်စိတ်ဝင်စားတယ်တနည်းပြောမယ်ဆိုရင်ရတော့ကိုပိုင်စီးပွားရေးလှုပ်ဖို့လေလူတိုင်းကိုတိုက်တွန်းပေးခြင်းနဲ့အခုချိန်မှာကျွန်တော်ရဲ့မိတ်ဆွေကိုပိုင်စီးပွားရေးမလှုပ်ဘူးသေးဘူးဆိုရင်လည်းပဲစပြီးတော့လှုပ်ကြည့်ပါပြောရမယ်ဆိုရင်ဟိုမချက်နဲ့မကြောက်နဲ့ရောင်းစရာရှိတာရောင်းလှုပ်စရာရှိတာလှုပ်ပြောရမယ်ဆိုရင်မျှဝေစရာရှိတာမျှဝေတွားစရာရှိတာတွားပြစ်ဒါဆိုရင်ကတော့ကျွန်တော်တို့ဒါကိုယ့်ရဲ့ပြောရမယ်ဆိုရင်မလှုပ်ဘူးတဲ့အရာကိုစတင်ပြီးလှုပ်တာဖြစ်တဲ့တော့အမှားတော့လူတိုင်းကတော့ရှိမှာပဲသို့တော်လည်းပဲပြောချင်တာတခုကတော့ဗာလဲဆိုရင်အတူတူပဲဟုတ်ကဲ့ပါအဲ့တော့ဒီကနေ့မှဆိုရင်ကျွန်တော်မျှဝေပေးခြင်းနဲ့အကြောင်းအရာကတော့ဒီလောက်ပါပဲအားလုံးလည်းပြောမယ်ဆိုရင်ရတော့2023မှာကိုကိုကိုအထင်သေးတာတွေကိုကိုကိုမဖြစ်နိုင်ဘူးလို့တွေးတဲ့ဟာတွေပြောလို့ရှိရင်ငါလုံရင်ရတော့သူများတွေလိုမျိုးအကောင်းချလာမှာမဟုတ်ဘူးလို့တွေးနေမိတဲ့ပြောမယ်ဆိုရင်ဟိုစိတ်ခံစားချက်တွေရှိနေတယ်ဆိုရင်ဒီဗီဒီယိုလေးကြည့်ပြီးတော့ဘဝမှာဆိုရင်အဲ့လိုမျိုးအားငယ်စိတ်တွေပြေပျောက်ကြပါစေလို့ကျွန်တော်အနေနဲ့ဒါစုမုံကောင်တောင်းပေးခြင်းပါတယ်ကျွန်တော်ကတော့ဝီလျံဖြစ်ပါတယ်ဒီဗီဒီယိုကိုဒီထိကြည့်ရှုပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ် Facebook မှာဆိုရင်လည်း share သွားပေးလို့ရပါတယ် YouTube မှာဆိုရင်လည်းပဲ subscribe เนาะ subscribe နှိပ်ခဲ့ပြီးတော့လည်းတောင်းဆိုကြပါတယ်အားလုံးပဲနောက်ထပ်ဗီဒီယိုမှာဆုံတွေ့ကြမယ်ခင်ဗျမင်္ဂလာပါ